အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခါမဲ့တခြင်းကတော့ဘော်ဒါရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတခြင်းမှာပါတဲ့ခေါ်လေးတွေပြပါမယ်
Thank you.